ကိုလံဗီယာနဲ့ဗနီဇွဲလာကိုပိုင်းခြားထားတဲ့အိုရီနီဂိုမြစ်မှာလူဝင်မလာ23ရက်နေ့ကလေနစ်မြုပ်ပြီးပျောက်ဆုံးသွားသူ10ဦးကိုကိုလံဗီယာရေတပ်ရင်ငုံသမားတွေရှာဖွေနေကြပါတယ်။လေပေါ်မှာစုစုပေါင်းလူ18ဦးလိုက်ပါလာပြီးအဲ့ဒီထဲက10ဦးကိုကယ်ဆယ်ထားပါတယ်။လေတွေထဲကတစ်စီးဆက်ချုပ်ရင်သွားတာကြောင့်အခြားလေတစ်စီးကဆွဲသွားခြင်းကန့်ချိန်မှာပေတရာအရွယ်ရှိကြောက်ဆောင်တစ်ခုနဲ့တိုက်မိသွားခဲ့တာလို့မျက်မြင်သက်သေတွေကပြောပါတယ်။ပေါ်တိုဂယ်ရီနိုမြို့မှာရေဆုံ10ကီလိုမီတာမှာမတော်တဆဖြစ်ပွားခဲ့တာဖြစ်ပါတယ်။ကယ်ဆယ်ခဲ့တဲ့10ဦးမှာ2ဦးကကိုလံဗီယာနိုင်ငံသားဖြစ်ပြီး6ဦးကဗနီဇွဲလားနိုင်ငံသားဖြစ်တယ်လို့ဒေတာအစိုးရအရာရှိဒီရီဂိုဇာရာတီကပြောပါတယ်။ပျောက်ဆုံးသွားသူတွေထဲမှာကလေးတွေလည်းပါတယ်လို့ယူဆကြောင်းနိုဝင်ဘာလ23ရက် BBC သတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုခိုင်ဆန်းနာကျော်မှဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျွန်မဤခန့်ယူပါ